မှန်ကဘာနဲ့ပြုလုပ်ထားတာလဲဆိုပြီးတွေးဖူးပါသလားဗျာအရေကနေလားကြောက်ကနေလားဒါမှမဟုတ်မျက်လက်များလားအဖြေကတော့မှန်ဟာကျွန်တော်တို့နေတိုင်းနေနေတဲ့တဲကနေပြုလုပ်ထားတာပဲဖြစ်ပါတယ်မှန်ပြုလုပ်ဖို့အတွက်အဓိကစီလီကာပါဝင်တဲ့တဲလိုအပ်ပါတယ်ဧည့်သည်ကိုတလင်းကြောက်တွေမှာတွေ့နိုင်ပါတယ်ဒါပေမဲ့တဲနဲ့ပဲတော့မလုံလောက်ပါဘူးခင်ဗျာအရန်ပူပင်းနဲ့မီးလဲလိုအပ်ပါတယ်တဲကိုအရေပျော်စေဖို့အတွက်အပူချိန်1900ဒီဂရီစင်တီဂရိတ်ထိအပူပေးဖို့လိုအပ်ပါတယ်ပြီးရင်ဖန်ခွက်ဒါမှမဟုတ်ပုံတဏ္ဍမျိုးမျိုးပုံဖော်ဖို့အတွက်ပုံမိုလွယ်ကူစေရန်နဲ့ပုံသေးဖြစ်စေရန်အတွက်ဓာတုဗေဒပစ္စည်းများဖြစ်တဲ့စော်ရာအပ်နဲ့ထုံးကြောက်ကိုပေါင်းထည့်ပေးပါတယ်အရေပျော်ပြီးတဲ့တဲကိုပုံဖော်လိုတဲ့ပုံတဏ္ဍခဲအမျိုးမျိုးထဲသို့ထည့်ပြီးအေးအောင်ထားပါတယ်ပြီးနောက်အကွဲချင်းမှကာကွယ်ဖို့အတွက်အာနီလင်းဒါမှမဟုတ်အပူကူတာခြင်းလို့ခေါ်တဲ့လုပ်ငန်းစဉ်ကိုလှုပ်ဆောင်ပါတယ်မှန်တွေဟာအခဲလဲမဟုတ်သလိုအရည်လဲမဟုတ်တဲ့အရာပါသူဟာအဲ့ဒီနှစ်ခုကြားမှာဖြစ်တဲ့အမိုဖိတ်ဆောလစ်တာမှမဟုတ်ပုံဆောင်မဲ့တစ်ခုပဲဖြစ်ပါတယ်တချို့ပတင်းပေါက်ဟောင်းတွေရဲ့အောက်ခြေမှာပိုထူနေတာတွေ့နိုင်ပါတယ်အဲ့ဒါတွေဟာတမင်လှုပ်ထားတာမဟုတ်ပဲမှန်ကနှစ်ပေါင်းများစွာကြာလာတာနဲ့အမျှအောက်ခြေကိုနည်းနည်းစီးသွားတာကြောင့်ပါပြီးတော့မှန်မျိုးစားများစွာရှိပါတယ်ကားတွေမှာအသုံးပြုတဲ့မှန်ထံပါကက်လက်ဓာတ်ခွဲခန်းသုံးပစ္စည်းများအတွက်အသုံးပြုတဲ့မှန်ပိုလိုစီလီဂိတ်ကလက်နဲ့ကြီးကာမှန်အတွက်အလွှာမြောက်များစွာခိုင်မာတဲ့မှန်နဲ့ပြုလုပ်ထားတဲ့အစရှိသဖြင့်ကွဲပြားတဲ့မှန်တွေနဲ့တစ်ခုချင်းစီကိုရည်ရွယ်ပြီးဒီဇိုင်းထုတ်ထားတာပါ